Siji de ten dali de di miu de miya, dumaya goyan ogu, letter k. Breathe miya shi, a good leshi tolin biadani de, quin out tears to maga, get from a breathe di darima to dolly on a medini ave piabari. A diga san sao mena men miri, like pemune, salambos and sente muizao, leshi tishu no miazon yani de di drama, two tari a down yard a good shini badi de. Every time I roll, Diesel, Pimba Boama, the game Pipia, Pipia to Kubo, a tea can tile, Chusa, the day, Trouble, Lara, Dama, Tijit, Sandari, Samsung, Muisa, can do Mew the Mine, Dumayet, Tamaluranza, Kimo, Deo, Tizalene, Sinturelo, Pioni Tari, Dijramaga, the Gare, Arizalango, a tea pupio, she get ala, the Ria Tizalangaro, Baluri, Tutani Ali, Samsung, and Zumuisa, can do Mew the Misura, Badule, Surarigo, Tinifidio, Martin, Sapi, Dama. ဖြစ်ပါတယ်အရှင်ဆုံးအနေနဲ့ဆမ်ဆောင်းဟာတောင်ကိုရီးယားနိုင်ငံရဲ့စီးပွားရေးလောကကိုတော်တော်လွှမ်းမိုးထုတ်ကန်ထားတဲ့လုပ်ငန်းစုကြီးတစ်ခုဖြစ်တယ်ဆိုတာပြောကြပါတယ်လူများစုကဆမ်ဆောင်းဖုန်းကိုပဲသိကြပါမိတယ်ဆမ်ဆောင်းလုပ်ငန်းစုဟာနိုင်ငံရဲ့ထိပ်တန်းစီးပွားရေးတွေဖြစ်တဲ့လျှက်စစ်ပစ္စည်းအမကန်ဆေးရုံနဲ့တခြားလုပ်ငန်းဝေးပေါင်းများစွာကိုလုပ်ကိုင်နေတဲ့လုပ်ငန
တောင်ကိုရီးယားနိုင်ငံရဲ့ချမ်းသာကြွယ်ဝမှုမှာ Samsung လုပ်ငန်းစုက 20 ရာခိုင်နှုန်းထိတောင်မှပါဝင်နေရဖြစ်ပါတယ်ဒီလိုချမ်းသာတဲ့လုပ်ငန်းစုကြီးကိုပိုင်ဆိုင်ထားတဲ့လီမီတာစုကလည်းတကယ်ကိုထက်မြက်ပြီးတော့တော်ရဲသူတွေပဲဖြစ်ပါတယ်ဒါပေမဲ့ဒီမီတာစုတွေမှာထက်မြက်ပြီးတော့ကြုံရုံမကလူလူကြားမှာပါစံနမူနာတစ်ခုအဖြစ်သတ်မှတ်ခံရသူတယောက်ရှိပါတယ် သူကိုယ်ပိုင်ကုမ္ပဏီဖြစ်တဲ့ဆမ်ဆန်းလုပ်ငန်းစုအောက်ကဈေးရုံနဲ့ဟိုတယ်တွေကိုအောင်မြင်စွာဦးဆောင်နေရလဲဖြစ်ပါတယ်။ကမ္ဘာတစ်လုံးကအောဆာအရှိဆုံးအမျိုးသမီးစည်းမားလဲမကြာခဏပါတတ်သလိုကမ္ဘာထိပ်တန်းစီးပွားရေးမဂ္ဂဇင်းဖြစ်တဲ့မဂ္ဂဇင်းဤမှာပါဖော်ပြခံရတဲ့သူဖြစ်ပါတယ်။စီးပွားရေးအပိုင်းမှာအောင်မြင်မှုတွေဒါမှမဟုတ်လူထုအမြင်မှာလဲတော်တော်လေးကိုတက်ရောက်မှု
ကျွန်တော်တို့ရဲ့လူကုန်တန်အတိုင်းဝိုင်းတွေဟာမြန်နေကြကိုရီးယားစကားတွေကလိုပဲလက်ထက်ချင်းကိုစီးပွားရေးကိစ္စအနေနဲ့ဒါပြုလုပ်ကြတာပါဒါပေမဲ့လီဘိုဂျင်းကတော့ဒီလိုဇလန်တွေကနေရုံထွက်ပြီးတော့တာမန်လူတယောက်ဖြစ်တဲ့အမျိုးသားတယောက်ကိုလက်ထက်ခဲ့ပါတယ်ဒီမျိုးသားကဆမ်ဆန်လုပ်ငန်းစုရဲ့ကိုရန်တော်တယောက်ဖြစ်တာဝန်ထမ်းဆောင်နေသူဖြစ်ပြီးဥက္ကဋ္ဌလီယန်ဟီရဲ့တကူရောက
ပြောင်းလဲတဲ့အခါမှာပထမဆုံးတွေ့ခဲ့ကြတာဖြစ်ပါတယ်။နောက်ပိုင်းမှာအင်ဝူဂျင်းကလီဘိုဂျင်းရဲ့ကိုယ်ရံတော်ဖြစ်လာပြီးတော့အနေနီးစပ်တာကြောင့်စစ်သူဘဝကိုရှောက်သွားခဲ့ပါတယ်။စစ်စစ်တဲ့စံသားရဲ့မင်္ဂလီတရားနဲ့အညာတရဆန်လုံးနဲ့လက်အောက်ငယ်သာကောင်လေးတို့ရဲ့အချက်ဇလန်းက 1999年嘛，咯，那要当啊，姐姐看到的明个老伯我真巴比，只有问了他开家玩，而以前家里上边哦，因为这个路路个Mr.Cinderella手表可开家玩，那他会比人老嘛，因为这个阿新个都得看嘛，去追个不勒路公呢，台湾家嘛，问三不转，阿娘伊做啥开家玩，他面老呢没嘛呢来陪你哦，每个我偏伢罗等多开比没。 每年的青年日，照这道理我开开变变个呀玩意。那白马三三龙岩水这个得苦耶，是因为我偏亚洲亚拉个玩意。这边买李伯金个咯，偏不偏多呢？没注意做呗。西瓜一路干嘛，步步奥米木里下有人，怎么办呢？谁来好照顾？张国瑞也那边最好的偏来熬，老开的路。这三龙岩水个嘞，伢伊都真来熬，就咱那个玩意。 ที่เราทุกคนในตัวเย่เราเย่กันยิ่งจังลีโบจีฮะพากินเพื่อตัวลีอันฮีเย่ปงดูเตลิสุเรนเมียจังหัวไปใส่ในเกวารีและตอนนี้ปงมีนิลูซาเจงเกอเอชเซเลงาโรนัทท้าวสันเนมาซาเจบีเอจังลีโปลาเกวารีตอนที่เราอยากในวิพีเป้เม่ลีโบจีเนเอ็นวูเจรัวอาจจะดูในทางเจมิชิโรเวนัทท้าวสักคนหนึ่งมาโรลีโบจีเป้กันในวิโร ไอ้เรื่องจำเป็นมุขแค่ในยาเรื่อยๆจะต้องพิจารณาความเชื่อเงินของเราสู่เกี่ยวกับ
ဒီပေါ်ချင်းကတားဖြစ်သူကိုအုတ်ထင်းခွင့်မှာတောင်းခဲ့ပေမယ့်အင်ဝူဂျီဘက်ကနေလည်းရှင်းနေငါပြီးတော့သူဘက်ကအကြောင်းအရာတွေကိုပြန်လဲချေပါခဲ့ပါတယ်။သူရဲ့ချေပါမှုနဲ့တင်ပြတဲ့အကြောင်းအရာတွေအရင်ဝူဂျီကဒီပေါ်ချင်းနဲ့အင်အောင်သက်ဆက်ခွန်းနှစ်အတွင်းမှာစိတ်ကြရောကကြောင့်နှစ်ကြိမ်တိတိတက်တေကိုစူးစမ်းဘူးကြောင့်သိရပါတယ်။ မတူညီတဲ့အတိုင်းဝိုင်းတွေကိုမိမဖြစ်သူကိုချက်ချက်စိတ်တစ်ခုနဲ့ဂျိုးဝင်ခဲ့ပေမဲ့အင်ဝူဂျီကသူ့ဆန္ဒမပါတဲ့အရာတွေအများကြီးကိုအတင်းလုံးဆောင်ခဲ့ရပါတယ်။သူအနေနဲ့လီဘိုဂျင်းနဲ့လက်ထက်ဖို့ကိုလည်းမျှော်လင့်ထားခြင်းမရှိပေမဲ့မိမဖြစ်သူကိုချက်လွန်းတာကြောင့်လက်ထက်ခဲ့တာပါ။လက်ထက်ပြီးတဲ့နောက်ပိုင်းမှာသူဟာလူကုန်တန်မိသားစုကြားကနေရာတစ်ခုရဖို့အတင်းဖိအားပေးခံရသလို
ဒါပြင်တာရင်ဖြစ်သူတို့အကြောင်းစိတ်ကြိုက်တွေးခွင့်မရပဲတမတ်ပေးတယ်လို့ပဲကြွရတဲ့အကြောင်းမီဒီယာအင်တာဗျူတွေရနေတဲ့ဆင့်ဖြေကြားခဲ့ပါတယ်အပြန်အလှန်တရားဆွဲမှုနဲ့ဆွေးနွေးမှုတွေအပြီး 2022年以後奧棉莊烏掃內比哦,魯魯的天氣雷薩木古,壓死你這一撇巴里。對面的土圍盤土裡亞若,都嘛哈,慶邦撇土古,大曼魯蘭沙雷嘎,這面月切給他撇比,這路阿青色蘭哈,都嘛本業古,波莫剛我拉西古,樓蓋給他撇張,圍盤給他巴里。關心的話咧,因為這一輩嘎,你比較心裡來比給的土啊,阿木比啊呢,對於國民的亞呢,阿樓票看給他的一邊。 因为这个人家嘞，他撇度呢，这拉嘛，这是一枚追送过下给他吧。这张李伯金啊，因为这也切过，他妈也不愿意接受过，但但那些是蛮跟随，比如东差给的，就比如未办给咱了吧。那是别的呢，看嘛嘞，没得米啊，自己在城大呢，龙岩书记有上度，没得米的要撇，比如没得嘞，没得米也不话呢，观察了呢，他们路人上路他妈的要撇你了吧。 အဓိကစကြောင်းနေစင်တူနီရဲ့အပြင်စက်ကောင်အကြောင်းရာတချို့ပါတူညီနေတာကြောင့်လီဘိုဂျင်တို့ရဲ့အချက်ဆက်လန်းကိုကြောင်းရုံမိပြီးတော့ပြန်လဲရိုက်ကူးထားတာဖြစ်တယ်ဆိုပြီးတော့ပြောနေကြတာလည်းဖြစ်ပါတယ်။ဇလန်တွေကိုကြည့်ပြီးသွားတဲ့သူတွေဆိုရင်လီဘိုဂျင်တို့ရဲ့ဇလန်နဲ့တကယ်ပဲတူညီနေတာလားစင်တူနေရလားဆိုတာကိုကွန်မန့်လေးထဲမှာဆွေးနွေးပေးသွားပါအောင်ရှင်။အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းပ